ကဲ့ပါရှင်ဒါကတော့ညိုမီရွာမြေစစ်မြေကွက်ကလေးနဲ့မိုမိုတို့မိတ်ဆက်ပေးပါမယ်ရှင်ဒါကတော့ရွာထဲမှာပါနော်အိမ်နေနဲ့လည်းအနီးဆက်ဆုံးပါပဲရှင်ရေလဲရတယ်မီးလဲရတယ်ဒါကတော့တက်ကွက်ကိုပေး60-40ပါဒါကတက်ကွက်ကို400နဲ့မှ50ပါရှင်ဒါကတော့အရင်ကျ6လိုက်ရပါတယ်အရင်ဆုံးတော့150ပေးရပါမယ်ရှင်150ပေးတွင်းရမယ်တစ်လကို350တွင်းနဲ့အရက်ချ6လိုက်ရပါတယ်ရှင်ဒါရွာမြေစစ်ကလေးတွေပါတောင်ကြီးမျိုးနဲ့ဆိုလဲအနီးဆက်ဆုံးနေရာလေးပါရှင်နီးဆက်ဆုံးနေရာလေးပါရှင်ဒါကတော့ရေမီးရတဲ့အိမ်ပတ်လည်မှာလည်းရှိပါတယ်ရှင်ဒီမှာရေချောင်းလေးလည်းရှိပါတယ်မီးလည်းအစင်းရပါတယ်ရှင်ဒါကတော့အိမ်နေနဲ့အနီးဆက်ဆုံးကွန်ကရစ်လန်လေးလည်းခင်းထားပြီးတယ်ဒီဟာလေးကတော့တစ်ကွက်ကို350ပါရှင်စိတ်ဝင်စားရဲဆိုရင်မိုးမိုးရဲ့ Viber ဖုန်းနံပါတ်08လေး1644အောင်လဲဆက်သွယ်မေးမြန်းလို့ရပါတယ်နော်ဒါလေးကတော့အိမ်နေနဲ့အနီးဆက်ဆုံးပါရှင်ရေမီးလည်းအစင်းရပါတယ်ရှင်好好爱一个人，可惜他无法给你满分，多余的牺牲。